ပြောရမလဲဒီဇာညွန့်ဖြစ်သွားပြီးတော့ဒီပရိုဂျူဆာတွေဘက်ကအဲ့လိုမျိုးအရင်ဦးဆုံးစပြီးတော့ဇာလန်တစ်ခုဒီစောက်ခဲ့တာမဟုတ်ဘဲနဲ့ပရိသတ်တွေရဲ့သဘောကျနှစ်ချိုင်မှုသူတို့ရဲ့အားပေးမှုတွေကြောင့်ဖြစ်လာတဲ့ဇာလန်လေးဆိုတော့ပို့ပြီးတော့တံပိုးထားမြတ်လိုပါပါအဓိကကတော့ဘောနော်ဟိုဒီဇက်ကောင်လေးတစ်ခုကကိုယ့်ရဲ့လုပ်ပိုင်ခွင့်လုပ်ွက်တစ်ခုရပြီးတော့ကိုယ်အနေန
အချစ်ရယ်အလွမ်းရယ်မြို့သိမ်းထားတဲ့အရာတွေပေါ့အဲကျွန်တော်တို့ဒီစကားလေးကဆိုရင်လည်းထူးခြားချက်အနေနဲ့ပေါ့နော်အားလုံးရဲ့တောင်းဆိုမှုတွေအားလုံးရဲ့ကြည်ကျင်စိတ်တွေကြောင့်ဖြစ်လာခဲ့တဲ့စကားလေးတစ်ခုဖြစ်တဲ့အတွက်အားလုံးရဲ့စံနာရေးပြွားသွားအောင်ရှာကူပေးပြီးတဲ့အချိန်မှာဆိုရင်လည်းအားလုံးက လုံးဝစိတ်မညစ်စရာပဲနဲ့တကယ်ကိုပျော်ရွှင်တဲ့ရသားတစ်ခုရပြီးတော့အားလုံးကျေနပ်ကြမယ်လို့ထင်ပါတယ်အဲဒီတော့စကားလေးလွှင့်တဲ့အချိန်ကျရင်လည်းအားလုံးကအားပေးကြပါဦး